ခန်းကနေပြီးရိတ်ကထုတ်စားနေတာအင်အားဘယ်လောက်ရှိတယ်အဲ့အင်အားထုတ်စားနေတဲ့ဟာဘယ်လောက်ကာလအထိပဲခန်းလဲဆိုတာ2လလား3လလား4လလားအဲ့ဟာငါတို့ဖြတ်တော့ထားနိုင်ရင်ဒါတက်တာပဲမြင်အမှအရွက်ပြုတ်တွေပဲစားတော့တဲ့ဘိုင်လို့ဘိုင်လို့လေဆိုတော့တင်ရငါနဲ့စိတ်ဝင်စားကြာစိတ်ဝင်စားကြာဆိုတော့အခုတော်တော်များများနေရာတော်တော်များများမှာတွေ့လာရတာကွာတည်ရင်မူတွေတည်မှုအဆင့်ပေါ့နော်ဒုတိယဘုံမူကြီးအဆင့်တွေပြီးရင်ဘုံမူကြီးအဆင့်တွေပြွာမူအဆင့်တွေပြီးရင်တတ်မှမူအဆင့်တွေအဲအဲ့အဆင့်တွေဒီဘက်ကိုရောက်လာတာကြီးများတယ်ရောက်လာရဆိုတာနီလန်မျိုးစုံပေါ့ဆိုတော့လက်နှချာပဲဖြစ်ဖြစ်လင်းဝင်တာပဲဖြစ်ဖြစ်ဟိုနာဘကူပြောင်းတာပဲဖြစ်ဖြစ်ပေါ့နော်အဲဘကူပြောင်းတဲ့အထက်မှာဆိုရင်ဒီဘက်မှာဘုံမူကြီးအဆင့်တွေရှိတယ်ဘုံမူကြီးအဆင့်တွေရှိရဆိုတော့အဲ့ထက်မှာကွာဟိုးနေရဆိုရင်ဘာလို့ပတ်စင်ဘာလို့ပတ်စင် G3 G3 အဲ young step ပေါ့နော် young step တယောက်ဒီဘက်ကိုရောက်ဒီဘက်ကိုရောက်တယ်ဆိုတာအဲ့လိုပေါ့ဘကူပြောင်းတယ်ပေါ့နော်ဘကူပြောင်းတယ်အဲပြီးတော့အဲ့ရှေ့မှာဟိုပဲငါဟုတ်ပတ်စင်နေပါအများကြီးတည်အများကြီးအများကြီးတည်အဲ့အဲတန်းတိပါလေဟိုဟိုဗါလေလေချောင်းရံဆိုလဲရှိတယ်အဲပြီးရင်ချီလင်းချင်းများဆိုလဲအများကြီးပဲပြီးရင်ဆက်သွေးရဆိုလဲရှိတယ်အဲပြီးရင်ဆက်သွေးရမှာကိုပဲသူကငါဟုတ်ပတ်စင်နေမဟုတ်ဘူးခြား G3 တွေလည်းရှိတယ်ပေါ့နော် G3 တွေ AG တွေအဲအဲ့လိုမျိုးရုံမိုင်းဆိုင်ရာကနေထွက်လာတဲ့အဖွဲ့ရုံစတက်တွေပေါ့နော်အဲ့ဘွေဆိုအများကြီးတွေ့လာအဲ့ဒါဘာကောင်းလဲဆိုတဲ့အဲတကယ်ပြောရင်ရုံမိုင်းဆိုတဲ့ဟာကအခုချိန်ဆိုရင်သူကဒီအခုလက်ရှိမြေပြင်မှာတိုက်ပွဲဝင်နေရတဲ့အဲဒီချီလင်းချင်းမြန်နေတဲ့သူကတက်တာလေဒါပေါ့တက်တာတက်တာစက်တာဆိုတော့ရုံမှာနေရအသက်အနေတော့မရှိဘူးကွာအလုပ်တော့များရင်များမယ်ပါးရိုက်နိုင်ရခံခံရမှာကွာအဲဒါမဲ့တက်တာနေအသက်အနေမရှိဘူးပေါ့နော်ဒါမဲ့အဲ့လိုနေရမျိုးအသက်အနေမရှိတဲ့နေရမျိုးကနေတော့မှဖိအားတွေကြောင့်မလို့ဒီဘက်ကိုရောက်လာရှိလားရှိလာပြီဆိုတော့ young step တွေဒီဘက်ရောက်လာနေအမြ။ဟောဒီဘက်ကအများကြီးသုံးဝင်တယ်။အများကြီးသုံးဝင်တယ်။အဲဟာတင်းရမင်း young step ဆိုတဲ့အတိုင်းပဲကွာ။သူကတရင်မှာ step မထားဘူး။ဆိုတာသူက AQ ရှိမယ်ခုနလို IO ရှိမယ်။ရှိထောက်ရှိမယ်။အငယ်တွေပေါ့နော်။အဲအဲ့ဒါကတရင်နဲ့ပတ်သက်တဲ့ဟာပဲသိမယ်။အဲခုနလို young ပေါ့တပ်မဌာနချုပ်လို့ viewer လို့နေရာလို့ရောက်သွားပြီဆိုရင်တော့အဲ့အဖွဲ့တွေကသူကတရင်သူ့အောက်မှာ100ရင်းရှိရင်100ရင်းလုံးဟာကိုသိရတယ်။အဲ့ပြင်ခုနလို viewer မှာရောက်သွားဆိုတော့ viewer မှာသူ့အောက်မှာ3ရင်းရှိရင်3ရင်းလုံးအချက်လက်တွေသူကသိရအဲ့ပြီးတော့အဲ့ဒီဟာတွေရဲ့အကြောင်းကိုသူကနောကြည့်တယ်ကွာနောကြည့်မသိလို့လည်းမရဘူးလေသူကပြောင်းမှုမေးတယ်တက်မှမေးတယ်သူဖြေနိုင်ရမယ်ဖြေနိုင်မှဆိုရတဲ့ဘယ်တန်ရင်ရဲ့အခြေအနေကဘယ်လောက်ထိတိုးတက်နေပြီအဲဘယ် site မှာဘယ်လောက်ထိတိုးတက်နေပြီအရေးရေးလာဥလာထောက်လာအဲ့လိုမျိုးဟာနဲ့သူကအမြဲတမ်းစစ်နေရတာကွာစိတ်ရင်းလုံးသာသိတယ်သိရတော့ငါတို့ဆိုလည်းအဲ့လိုပဲပါတယ်ငါတို့အခုထွက်လာတဲ့အချိန်မှာအဲ့လိုပေါ့အဲတချို့ဟာဆိုခုထိမမိနေတယ်ဝဲကွာတရားခုထိမမိဘယ်တန်ရင်ရတော့ဒါဟိုဟာဒါတိပင်ဆိုင်တယ်ဒါပါတော့ကွာတိပင်ဆိုင်တယ်ဘယ်တန်ရင်ရတော့ဘလောက်ပင်ဗနမင်ရှိတယ်ကိုကိုဝင်ဗနမင်ရှိတယ်ဟောကွာဒါမဲ့အဲ့အရာတွေကမြေပြင်မှာတကယ်မဟုတ်ဘဲနဲ့လိန်ထားတာတွေပါလေလိန်ထားတာအစသိတယ်သိသိရဆိုသိမှရမှတင်ရသိမှရမယ်တကယ်လို့များအဲအဲ့တန်ရင်မှာထားတော့အပင်ဆိုင်တာပေါ့နော်အပင်ဆိုင်တဲ့အချိန်မှာအပင်ကတရားရှိတယ်ဆိုပြီးတော့သူကပြထားတယ်စင်းရင်းထဲမှာတလောက်ဘလောက်ဆိုင်ရမယ်ဆိုချပေးထားတာဆက်ပြီးတော့ဒီလအတွက်ကိုကိုပင်ဗနပင်ဆက်ရမယ်ချပေးထားအဲ့တော့ရှေ့ပိုင်းမှာတည်သွားတဲ့အပင်တွေသူစိတ်ဝင်စားဘူးဆိုင်မဲ့အရေးအတွက်ပဲဆိုင်မဲ့အရေးအတွက်ပဲသူတိုးတဲ့အရေးအတွက်ကိုပဲသူပေါင်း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 ထည့်သွားအဲ့တော့လေးလပတ်တစ်ပတ်တစ်ပတ်ဆိုရင်ကွာငါတို့ကအဲ့မရှိတဲ့အပင်တွေကိုပေါင်းရတာကွာမြန်မာနိုင်ငံနဲ့တော်တော်ကြီးစိတ်နေမှာစိတ်နေမှာပဲမင်းကြီးလဲသူကလေးအရေးရလေးကပင်နှစ်ရှေကန်ဟိုပါပြင်တီးပြင်စားပင်အဲ့လိုမျိုးမျိုးစုံခွဲထားတဲ့နေရာမှာအဲ့လိုမျိုးကြီးစိတ်နေခွဲပြီးမှတ်ရမှတ်ရကြတကယ်လို့များသွားစစ်တဲ့ခါကျရင်အဲ့အရေးအတွက်တိုင်းမရှိဘူးဆိုရင်ငါတို့ကကြိုတိနေရလူကြီးကဟဲ့ရောက်မင်းတို့ပြောတော့တရားတရားတရားဆိုဘာလို့ဒီမှာမရှိရလဲမဟုတ်ဘူးကအဲ့ဒါဒီလိုကြောင်းမလို့ဘလိုကြောင်းမလို့ဘာကြောင်းမလို့ဒါမျိုးအကြောင်းပြချက်တွေပေးနိုင်အောင်ဖြည့်ရှင်းချက်တွေပေးနိုင်အောင်ဟောတော့ကြိုပြီးမေးထားရတာတိထားရတာရှိရောကြဒီလိုအပင်ကိစ္စတော့မှတိတယ်ဆိုရင်တင်းရအဲခုနလိုငါထောက်ပံ့ရေးကိစ္စမျိုးတွေတသားတိကိစ္စမျိုးတွေပြီးရင်ခွင့်မှန်ပြက်ကွက်ကိစ္စမျိုးတွေပြုံးနေ၅မျိုးအခြေအနေတွေအဲခုနလိုပေါ့နော်ထွက်တာလားကြတာလားတည်တာလားပျောက်တာလားအဲအဲ့လိုမျိုးပုံစံမျိုးတွေဆိုငါတို့တိရတိရကြတော့အဲ့လူတယောက်ဒီဘက်ကိုရောက်လာရဆိုတဲ့အချိန်မှာဘလောက်ရေးပါလဲဆိုတဲ့စဉ်းစားကြည့်ဒါပေါ့ဒါပေါ့အဆိုးအဆိုးဆိုတာခုနလိုလေဒီလူတယောက်အဲ့လိုမျိုးဒီလိုအဆင့်တယောက်ဒီဘက်ရောက်လာဒါ၃ဝင်းအဆင့်မှရှိသေးတယ်အဲ့၃ဝင်းအဆင့်ဒီဘက်ရောက်လာဆိုရင်အဲ့၃ဝင်းအဆင့်ကိုတုံးချလို့ရမယ့်ဟာတွေအ၃ဝင်းနဲ့ချက်လက်တွေသူစီမှာအများကြီးရှိတယ်အဲ့ तू ကဒီတက်မအနေထွက်လာလို့ဒီတက်မအကြောင်းဝင်သိတာမဟုတ်ဘူးအောက်ကတဲ့ရင်းနေအကြောင်းမှသိတယ်သိရောကြအခုလက်ရှိအချိန်တွေကအဲ့လိုပုံစံမျိုးပြီးပုံများလာခုနလိုကွာ၃ဝင်းအဆင့်တော့မှအဲ့လောက်သိတယ်ဆိုရင်ခုနလိုသူ့တက်ကြီးတဲ့
ဒုတိယဘုံမွေအဆင့်နေအပြင်ဘုံမွေအဆင့်နေအပြင်ဘုံမှုကျုပ်အဆင့်နေဒီပါလာမှာဆိုရင်ဒါဟုတ်တယ်အရန်အတားလေးချက်ဖြစ်လာဟုတ်တယ်အတိကအဲ့ဟာတွေကိုသူတို့မထိန်နိုင်တော့လားမထိန်နိုင်တော့လားမထိန်နိုင်တော့လားဆိုတာခုနလိုဒါတမ်းပြည့်စစ်မှုတန်ကြေညာနေရပြီဆိုတဲ့အခြေအနေတွေပေါ့နော်အဲ့လိုအခြေအနေမျိုးတွေအထိဖြစ်လာပြီဆိုတော့ဒါမထိန်နိုင်တော့မထိန်တော့သူတို့ဒီလိုမျိုးကူးပြောင်းတာမျိုးတွေထွက်တာတွေလက်နှက်ချတာတွေအညံ့ခံတာတွေဒါမျိုးတွေဟိုမထိန်နိုင်တော့မထိန်နိုင်တော့ငါတို့ဘက်ကတော့အာသာတာတဖြည်းဖြည်းအာသာလာတယ်ဘာလို့အခုဆိုရင်တိလာရဲ့လေအဖွဲတွေကလည်းတိလာရဲ့အဲတယောက်တယောက်ချိတ်ဆက်ထားတယ်ကွာအခုချင်းချင်းချိတ်ဆက်ထားတာရှိမယ်ဒါကတော့ငါးစီကိုလာမေးရဲ့အာဘွေကျွန်တော်ဆက်သွေးအကြောင်းသိချင်လို့အာကျွန်တော်စီမံမှာဖုန်းသက်ရှိတယ်အဲဆက်သွေးအကြောင်းပါပါဒါမျိုးချိတ်ဆက်ထားရရှိလားရှိလားကြောက်သူကဒီထဲကထွက်လာတဲ့လူတွေရဲ့အတုံးဝင်နဲ့အတုံးဝင်မှုတွေကိုနားလည်လာနားလည်လာတော့အဲ့လိုချိတ်ဆက်ပြီးတော့မင်းမြန်းတာနဲ့စစ်စင်ပြန်လုံးနိုင်တာရှိလားရှိလားရှိလားကြောက်ဟိုဘက်ကကောင်းနေကအပီပြင်းအတွေ့ခံရမဲ့ဟာကြီးပဲဖြစ်လာဒီဟာတွေကအရေးကြီးရယ်နော်အရေးကြီးဟာဒါပဲဒါပဲတကယ်ကြီးဒီလိုပြောလို့လေတို့ဟိုရိုးရိုးတသားဘကူးပြောင်းတဲ့သူမှအပါကျန်တဲ့ພັນຊີຍາມີກອງດີတော့ດີໄລຫຼຸດໄປລູກເດຍາວ່າຫຼຸດບໍ່ໄປຫືງເນາະອະຕ້ອງຊາອາມາອະຕ້ອງຊາສັ້ນຈະກູເກີບໂຕອະຕ້ອງຊາເນາະຕີຈະນາແມ່ນເລີຍດາບໍ່ດາບໍ່ແມ່ນບໍ່ພຽວຫຼາບໍ່ພຽວບໍ່ຢາກເລີຍແມ່ນດີກອງນີ້ບາຕີແດ່ສວ່າງາລູກກອງຕີແດ່ຕີຫັ້ນບໍ່ລະຕາຊີດຽນວິນລາແດ່ແມ່ນສະເຕັດວິຊິແລະອັນຈາອ້າຍສະເຕັດດີໂອມີໄລດາແນ່ດີກອງບາຕີແດ່ສວ່າຕີໄປလိန်လို့မရဘူးလိန်သွားတယ်မင်းတချောင်းချောချိုးမှာပေါ့ဗျာဘာတချောင်းချောလည်းမျိုးလေအဲကြောင့်ဟိုဘလိုပဲဖြစ်ဖြစ်ဒါကြီးကလိန်လို့လည်းလည်းရတဲ့အရာမဟုတ်ပြီးဒီကောင်နေပြောကိုပြောအောင်မဟုတ်လက်ခုတ်တွေကရေဖြစ်သွားတယ်ဒါတုံမန်းနေဟိုဟာလေးပေါ့နော်အဲခုနလိုကောင်းမှုမို့ဒါကျူတင်ချိတ်ဆက်ပြီးတော့ဗကူမြောင်းတဲ့သူတွေကတော့တမျိုးမျိုးဒီအဖွဲတွေကတော့ပူပေါင်းပါဝင်ပေးနေရရှိတယ်ခုနလိုပူပေါင်းပါဝင်မှုဒါခတ်နေတဲ့အဖွဲတွေလိန်နေတဲ့အဖွဲတွေမပြောချင်တဲ့အဖွဲတွေဆိုရင်လည်းမရတော့ဘူးမရတော့ဒီဘက်မှာသူတို့ထက်အဆင်ပြေတဲ့သူတွေကရောက်လာပြီအဲကြောင့်မြေကုန်းလာလောက်ကကြီးစည်းအဆင့်သူကဘာမှမသိဘူးပြောကြည့်ဒီဘက်မှာတဲမှုအဆင့်ကပြဲမှာဗောမြင်ရပြဲမှာအာတဲမှုဘောနော်အဲဒီလူကဒါရရနေပတ်သက်ပြီးတော့မသိဘူးပြောနေတယ်ဟဲ့အောင်မသိရင်ဒီကောင်ကဘာဖြစ်လဲလုံးလို့ရတယ်ဒီကဒီကပြန်သုံးချဖို့ဟုတ်ပြန်သုံးချအခုတကယ်ကြီးပြောမှာပဲစဉ်းစားမိအနည်းဆုံးတော့ဟိုငါအခုမှစဉ်းစားရတော့တဲ့အေဂျူဆိုရင်လည်းဟွန်းဟိုစကန်သူကမှတဲရင်သုံးမဲ့ထားဟွန်းဘယ်စကန်မှဒါမင်းပုံထားတယ်ဟာပဲဒီကဘယ်လောက်ကြံလဲဟွန်းဒီကောင်မင်းနောက်ဆုံးအင်အားဒီကောင်ကြီးအင်အားဘယ်လောက်ဆန်းစေကဆန်းဆန်းနိုင်တဲ့အခြေအနေတွေတွေ့လို့ရတယ်အဓိကလည်းကအဲ့လိုအချက်လက်လေးတစ်ခုပဲရကြည့်အဲ့ရတဲ့အပေါ်မှာတခြားနားလည်တဲ့သူတယောက်မေးကြည့်ပါနော်အဲဆိုတာငါတို့ဆိုအခုအချက်လက်တစ်ခုရလိုက်တယ်ဆိုရင်ဆက်ဆက်ပြီးတွေ့လို့ရတာရှိကွာတည်းအဲဆိုတာဒီစကမ်းမှာရေကဘယ်လောက်ထားတယ်ဆိုတာငါတို့သိခဲ့ရလေငါတို့တခြားဒီဘယ်နေရာနေခဲ့ရဆိုငါတို့ step အဖွဲတွေကဒါတွေကိုစီးရင်လို့ရစီးရင်လို့ဘယ်စကမ်းမှာရေကဘယ်လောက်ကြံသေးတယ်ဘယ်စကမ်းမှာဘယ်လောက်ကြံသေးရအဲ့ဆိုအဲ့ကြံတဲ့ရေကနဲ့ဘယ်လောက်ထိစားလို့ရမလဲအင်အားဘလောက်နဲ့ဘလောက်ပမာဏပါနော်အဲဆိုတော့အင်အားဘယ်နှစ်ယောက်နဲ့ဒါကာလဘလောက်ထိဆန့်စားလို့ရတယ်အဲအပြင်ဒီနေရာမှာနည်းနေပြီဟိုနေရာမှာများနေတယ်အဲဆိုအဲ့နေရာကနေပြီးဘလို့ဖလဲပေးမလဲဘလို့သွားထုတ်ခိုင်းမလဲရိတ်ခါတင်ဘလို့တင်မလဲဒါမျိုးတွေသိတယ်သိတော့ကျအဲ့ရိတ်ခါအာတိတ်ကိုတွက်ကြည့်ရနေတယ်ဒီစကန်းကနေပြီးရိတ်ခါထုတ်စားနေတာအင်အားဘလောက်ရှိတယ်အဲ့အင်အားထုတ်စားနေတဲ့ဟာဘလောက်ကာလအထိပဲခံတယ်ဆိုတာ2လလား3လလား4လလားအဲ့ဟာကငါတို့ဖြတ်တော့ထားနိုင်ရင်ဒါတက်တာပဲမြင်အမအရွက်ပြုတ်တွေပဲစားတော့အဲ့လိုဖြစ်သွားတယ်သူကစကြောင်းမတိုက်ပဲနဲ့အစကံဝဲဝဲတိုက်ရိတ်ကပြတ်သားလိုက်တယ်ရိတ်ကပြတ်သားလိုက်တာနေနေကိုပြီးသွားပြီကွာဆိုတော့စကိုင်းသွက်တိုက်မှာမဟုတ်ဘူးဟုတ်တယ်စကန်းကိုလာပြီးတော့ကူပေးနိုင်တဲ့ဟာတွေအကုန်လုံးဖြတ်တော့ထားတာမျိုးပေါ့နော်အဲခုနကလိုရဲရင်နဲ့လာချောင်းရဲရင်စကွင်းတွေဖြတ်ပြင်မှာကွာမြင်မှာကွာရဲရင်လာချောင်းမှာကွာရဲရင်ဆိုတော့မျိုးကမင်းနောက်ဆုံးအဲသူတို့တရားရဂိုင်းတော့သူတို့စီရောက်တယ်ဆိုတာမရှိတော့ဘူးခုနောက်ပိုင်းမရှိတော့အဲချတယ်အလုပ်ဖွဲ့စီရောက်တယ်မသိရင်တောက်ကန်ပေးနေတဲ့အတိုင်းပေါ့နော်အဲ့လိုပုံစံမျိုးတွေကပူပူများလာအဲ့ပြီးရင်ခုနကလည်းပေါ့အချက်လက်ကိုအသုံးချနိုင်တဲ့ဟာအဲ့ရန်သူကိုတိုက်မှာဖြစ်တဲ့အတွက်ရန်သူအကြောင်းကိုလည်းသိဖို့ရတယ်အဲ့လိုရန်သူထဲကနေထွက်လာတဲ့လူကမတို့တို့အသုံးဝင်တဲ့လူအများကြီးပါအဲ့အချို့ခါတွေမှာငါတို့ကအဲ့ဒီလူကရန်သူဆိုတဲ့အတွက်ငါတို့ကရန်သူကိုခုနကလည်းပေါ့နော်ပြစ်ပယ်ထားလိုက်တာမျိုးပြစ်ပယ်ထားတာတော့ထားပါတော့ရတယ်ဒါပေမဲ့ခုနကလည်းအသုံးချပဲနဲ့ထားတာမျိုးမဖြစ်သင့်ဘူးမဖြစ်သင့်ဘူးဘာလို့ဒါအချိန်မြင့်လာပြီအခုချိန်နေဆိုရင်အချိန်မြင့်လာအဲ့တော့အဲ့ပုံစံတိုင်းကိုငါတို့အသုံးချနိုင်ဖို့လိုတယ်။ဒုတိယဘုံဝင်စင်။အာမင်းပို့တိလာဗော။တင်းရင်တင်းလုံးရဲ့အကြောင်းတိသလို။တခြားသူနဲ့တမတမတူတဲ့တင်းရင်ရဲ့အကြောင်း။တငယ်ချင်းတွေလည်းရှိမယ်။အကုန်တိတယ်။ဟိုတပတ်စနေဆိုဘာဖြစ်မလဲ။ဥမာဆက်သွက်စီရင်တော့ဟိုလူမပြည့်လို့တငယ်ချင်းမင်းတင်ရင်ငါ့ကိုပြင်ခဏပြင်ခါနော်။ဟုတ်တယ်။အများကြီးအများကြီးကိုယ်မပြက်ကွက်တိရမလား။ပြီးရင်လူသေးဝယ်တာတွေပါတွေအများကြီးတိတယ်ကွာ။အများကြီးအများကြီးတိတယ်။အများကြီးပဲ။ပြီးရင်ခုနလိုတကယ်ချင်းချင်းချင်းဖြစ်တဲ့အတွက်ဒီကောင်ကကြောက်တက်သလားဒီကောင်ရဲသလားဒီကောင်လှုပ်ရိုက်ကန်ရင်ရှိလားဟာဒီကောင်ကအပလာလားအကုန်သိတယ်အဲကောင်ဦးစီးနေတဲ့တက်ကအခုဘယ်မှာထိုးနေတယ်အဲဆိုအဲ့တက်ဆိုပြောဟုတ်တယ်အဲဘယ်တက်ဆိုရင်တော့နေသတိထား
ไอ้กองบลูจินชื่อดิไอ้กองอันนี้จะก็บาชื่อดิเออตามမျိုးปုံสันမျိုးดิဒီကောင်นี่ขาวส่งเป็ดหวานปี้ๆดิปี้ทวาปี้ทวาอันทําလို့အခုလိုမျိုးဒါဒီဘက်ကိုယောက်လာတဲ့အဲထဲမှာဒီလိုမျိုးလူတွေပါလာတာအရန်ငါတို့အတွက်အားဖြစ်ရသလိုไอ้လူတွေကိုအသုံးချနိုင်ပို့ပြီးတော့ကြိုးရှိတယ်ဗောနော်စစ်တပ်အတွက်ကတော့လုံးဝသူတို့ကြာရှုံးခြင်းနဲ့မှာဒီအကြောင်းအရာကလည်းအဓိကချက်ဖြစ်တယ်ဖြစ်တယ်ဖြစ်တယ်ဆိုတော့အဲသူတို့တွေဒါကိုလည်းပြင်ဆင်နိုင်ဖို့မလွယ်တော့ဘူးမလုံးဝမလွယ်တော့ဘူးအခုတကယ်ချင်းသိရဲ့ခုနကလိုမျိုးစစ်ရုံးမှာနေရတဲ့ G3 တွေ step တွေဝင်လာတယ်ပေါ့နော်တကယ်မ်းပြောရင်သူတို့လည်းဒီဖိအားတွေရောက်လာပြီဖိအားတွေရောက်လာနေပြီးတော့မှနေတတ်ကောင်ကတနက်လွယ်ပြီးတော့တောထဲမှာလုံချွေးထွက်နေရပြီကွာအခုနေပြီးတော့မကြဘူးစစ်ရုံးမှာကောင်ဆိုတာအဲ့အားပြောလေလောက်ကိုဖျဲဖို့ကွာသူတို့မှာရုံးပေါ်မှာဘောမင်းလေးကင်အောင်ပဲဒီလောက်ကောင်နေရတကယ်ချင်းပြောပြသမားအဲ့လိုတောထဲဟိုလုံချွေးပတ်ထွက်နေရဆိုမာနေပြီးတော့တက်မသုံးမဖွဲ့ထားတယ်သုံးမအသင့်သုံးမဖွဲ့ထားတယ်တလဲစီနေရာယူရတယ်အဲသူကဘယ်ဒီတပတ်ဘယ်တက်မအဲဒီတပတ်ဘယ်တက်မအဲ့ဒါကိုဒါတခြားယုံကဌာနမှုတွေနဲ့ခေါင်းဆောင်ပေးပြီးတော့အဲဥစ္စာကိုတက်မသုံးမလှည့်ကြရင်မောအသင့်တော့ဘာလို့အဲ့လိုမျိုးတခါလှုပ်ခိုင်းတာလားအဲတပတ်တက်မတက်ပြီးရင်နောက်တစ်ပတ်တက်မနှစ်အဲနောက်တစ်ပတ်တက်မသုံးအဲ့ယုံကောင်နေအကုန်လုံးသူ့လှည့်ကြရင်တော်တယ်သွားပြီးတော့လုံချွေးယူနေရတာအဲ့ဒါအကြောင်းလို့လည်းတင်တန်းပြေးစစ်မှုတန်းချင်းကြီးညာတဲ့ဟာကိုသူကအောက်ကိုမသိအောင်ကြီးညာတာအောက်ကိုမသိဘူးဒီရုံးစာကြီးထွက်လာတဲ့ခါကျမှသာငါတို့တွေအခုဝိုင်းပြောကြတာပေါ့နော်ငယ်မြောင်ချို့ရင်းမိတွေချို့စစ်သားတွေမသိဘူးသူတို့ယောက်ျားတွေကိုမေးကြည့်မှသာသူတို့သိတာအဲ့ဒါလည်းဘာလို့လဲဆိုတာအဲ့ဒါကြီးသာအောက်ကိုချပြလိုက်ကြအကုန်ပြေးမှာပြေးမှာသူကသူဘလောက်ထိန်နေဘလောက်ချုပ်ချုပ်ပေါ့နော်ဒါတကယ်တမ်းပြောရင်ဒါမပြေးအောင်လုပ်တဲ့ဟာဒါမချပြကြည့်လိုက်အရင်ကနေ့ကဖိနှိပ်ထန်နေရတာဆိုတော့ပြေးမှာကွာအဲ့အဲ့ကြောင့်မလို့အောက်ထိကိုသူကမချပြပဲနဲ့ရုပ်အပေါ်ပိုင်းနေပဲလှုပ်ထားတယ်အဆိုလာတဲ့ညခုနလိုအခွင့်ရေးတွေပိတ်သွားတယ်အဲ့ဒါကိုသူတို့ကမသိတာမသိဘူးဆိုတဲ့အချိန်မှာခွင့်သွားတောင်းမယ်ကျွန်မအိမ်ခွင့်ပြန်ခြင်းလို့ဟာနင်တို့ပြန်လို့မရဘူးဘာလို့ညာလို့တခြားအကြောင်းပြချက်တခုနဲ့ပိတ်ပြင်ပေးကြတယ်အဲ့လုံးဝပိတ်ပြင်ဟုတ်တယ်ဟုတ်တယ်ဒါမှမသိကြပါနဲ့အဲ့လူတွေလည်းမပြန်ရဲဘူးပြန်မင်းတွန်းလိုက်တော့ပဲညခိုးပြီးတော့ကားနဲ့မှာရဲဝဲနဲ့သွားတာတော့မရတဲ့အခြေအနေဖြစ်သွားပြီကွာတင်းစည်းစည်းမှမိုက်တယ်တော့ကြောက်စရာကြီးအားဆောင်ရမယ်တင်းစည်းစည်းတို့ဘက်ကအဖွဲ့တွေ short တက်တာတကောင်းနေမှားတာပဲဗောနော်အဲနောက်ဆုံးတော့ဒါစစ်တက်ကသူကလုံးဝအရှုံးနေရမရက်တန်သေးဘူးလို့ပြောလို့ရတယ်ဗောနော်အဲ့တော့ဒီဘက်ကအဖွဲ့တွေကလည်းဒီလိုမျိုးကူပြောင်းလာတဲ့သူတွေကိုကောင်းကောင်းသုံးချနိုင်ဖို့ကြိုးတယ်နေဆုံးဒါအောက်ဆုံးအဆင့်ရဲဘော်ကအစသူတိထားရအများကြီးပဲအဲ့ကြသူတက်ရဲ့အကြောင်းကိုဒါအများကြီးတိထားဖြစ်တဲ့အတွက်သူတက်ကိုတိုက်ဖို့လိုလာပြီဆိုတဲ့အခါမှာသူကဒါမေးဖို့အရေးကြီးတဲ့အချိန်မှာပါတယ်ဗောနော်အဲ့တော့ဒီဘက်ကိုရောက်လာပြီဆိုတဲ့အချိန်မှာကြီးကြီးငယ်ငယ်ဟုတ်တယ်စစ်တက်ထဲကနေထွက်လာဖြစ်တဲ့အတွက်စစ်တက်အကြောင်းအနည်းငယ်များတော့သိကြတယ်အဲ့ဥစ္စာကိုအဲ့လုံးကကောင်းကောင်းအသုံးချတတ်ဖို့ပဲလိုတယ်ရဲဘော်ဆိုတဲ့တကယ်ချင်းကကင်းဆောင်နေရတဲ့အဖွဲ့တွေဘယ်ကင်းဘယ်နာဘာဘယ်ချင်းပါလဲဆိုတာရဲဘော်တွေပူပြီးတည်လေစကားတူရဲ့ချင်းတက်ပြင်ခိုးထွက်နေတဲ့ကောင်တွေဘယ်ပေါက်ကတော့လွယ်တယ်ဘယ်နေရာမှာတော့မလွယ်ပေါက်ရှိတယ်ဘယ်နေရာခွေးတိုးပေါက်ရှိတယ်အကုန်သိတယ်တကယ်ကြီးအဲ့ကြတော့ဒီဘက်ကနေပြီးတော့ငါတို့အသုံးချနိုင်ဖို့ပဲလိုတယ်ဗောနော်အဓိကတော့အဲ့ဥစ္စာကိုလည်းဒုတော်လိုင်းတက်ဖွဲ့နေမိတ်နေမှာဆိုလို့အခုလိုမျိုးဒါဗီဒီယိုလေးလုတ်ပြီးတော့ပြောပြခြင်းဖြစ်တယ်ဗောနော်ပြီးတော့ဒါဟာလည်းတကယ်တမ်းပြောရင်ဒီအစ်စ်နေအခုဒါငါတို့တိရတော့ငါတို့လိုက်စဉ်းစားပဲရှိတယ်မြေပြည်သူရင်ကုန်မှာစည်ရင်သွားကြည့်အများကြီးကြီးတယ်အဲ့လိုမျိုး young step တွေအများကြီးကြီးရပါသီးလားသူကလည်းသူဟာတက်ချက်ကြီးစည်ဆိုပုံခံနေရမင်းကအဲ့လူတွေတကယ်တော့ danger တွေ danger တွေအဲ့ကြအဲ့ဥစ္စာမျိုးတွေကိုလည်းဒါဒေါ်လာတက်ဖွဲ့တွေရောဒါဥဆောင်သူတွေရောအသုံးချကြပါဆိုတာကိုဒီနေ့ကနေပြောချင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်